ဒီတကူရေလူတော်ဓမ္မသဘင်တို့ကြွရောက်လာကြသောတရားနာပြည်သက်ပေါင်းသူတော်ကောင်းတို့ရှင်ဆရာတော်ဘုရားကြီးရဲ့ရင်နှန်းဟာမြို့တွင်ကိုရောက်ရှိလာပြီးဖြစ်သည့်အတွက်မိမိတို့နေရာများမှာအမြန်ဆုံးဝင်ရောက်နေရာယူပေးကြပါရန်လေးစားစွာပန်ကြားအပ်ပါတယ်ရှင်ဒီတကူရေလူတော်ဓမ္မသဘင်တို့ကြွရောက်လာကြသောတရားနာပြည်သက်ပေါင်းသူတော်ကောင်းတို့ရှင်ဆရာတော်ဘုရားကြီးရင်နှန်းဟာမြို့တွင်ကိုဝင်ရောက်ပြီးဖြစ်သည့်အတွက်မိမိတို့နေရာများမှာအမြန်ဆုံးဝင်ရောက်နေရာယူပေးကြပါရန်လေးစားစွာဖြင့်မေတ္တာရက်ခံပန်ကြားအပ်ပါတယ်ရှင်ဒီတကူရေလူတော်ဓမ္မသဘင်တို့ကြွရောက်လာကြသောတရားနာပြည်သက်ပေါင်းသူတော်ကောင်းတို့ရှင်ဆရာတော်ဘုရားကြီးရင်နှန်းဟာမြို့တွင်ကိုရောက်ရှိလာပြီးဖြစ်သည့်အတွက်မိမိတို့နေရာများမှာအမြန်ဆုံးဝင်ရောက်နေရာယူပေးကြပါရန်လေးစားစွာဖြင့်မေတ္တာရက်ခံပန်ကြားအပ်ပါတယ်ရှင်နော
จีนูเลซาเจสุจีมาลาบาโตเสียรอရှင်သူမြတ်ဗျာဖျားပြေတော်တို့ကြိုက်ထိုးမျိုးလုံးဆိုင်ရာတိတကူရေလှူတော်အထူးသမသဘင်ကိုအစည်းအဝေး9ရက်ဖြင့်ကျင်းပသွားမည်ဖြစ်ပါကြောင်းဖျားပြေတော်မှခြေတော်ဥခရိုသေလေးစားစွာရှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာစီစဉ်တဲ့ခန္ဓာကိုနမောတတသုံးငိမ်ဖျားကြော်၍ဖွင့်လှစ်ခြင်းအစည်းအဝေးနှင့်ကျက်2သိန်းနှင့်2သိန်းထက်အလှရှင်များအားဂုဏ်ပြုမှတ်တမ်းလွှာပေးအပ်ခြင်းအစည်းအဝေး3ဆရာတော်ဘုရားကြီးဓမ္မ5ပါးသီလခံယူစောင့်တည်ခြင်းအစည်းအဝေး4ဆရာတော်ဘုရားကြီးဓမ္မတရားတော်နာယူခြင်းအစည်းအဝေး5ဓမ္မဘူဇာလူတော်ငွေများဆက်ကပ်လူဒန်းခြင်းအစည်းအဝေး6တိရကူရေလူတော်အထူးဓမ္မသဘင်ခန္ဓာကိုတိရကူအဋ္ဌံရွတ်ဆိုပူဇော်၍ခန္ဓာပြီးမြောက်ခြင်းအစည်းအဝေး9ဆရာတော်ဘုရားကြီးနေတော်ဧည့်သည်တော်များတရားပွဲမှဒီလူရှင်များမှမှတ်တမ်းတင်ဓာတ်ပုံရိုက်ကူးခြင်းအစီအစဉ်တို့ပဲဖြစ်ပါကြောင်းဘုရားတပည့်တော်မှခြေတော်ဥခရိုသေလေးစားစွာလျှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာစီစဉ်ရာကြိုက်ထိုမျိုးလုံးဆိုင်ရာတိတကူရေလူတော်အထူးဓမ္မသဘင်ခန္ဓာကိုနမောတတသုံးငိမ်ဘုရားကြော်၍ဖွင့်လှစ်ခြင်းစီစဉ်ဖြစ်သည့်အတွက်ကြွားရောက်လာကြသောဆရာတော်တန်ဃာတော်ရှင်သူမြတ်တို့ဗျာနမောတတသုံးငိမ်ဘုရားကြော်၍ခန္ဓာကိုဖွင့်လှစ်ပေးပါရန်ဘုရားပြည်တော်မှခြေတော်ဥခရိုသေလေးစားစွာလျှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်တို့ဗျာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘေကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘေကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တစီစဉ်ရာကျက်2သိန်းနှင့်2သိန်းထက်အလှရှင်များအားဆရာတော်ဘုရားကြီးမှဂုဏ်ပြုမှတ်တမ်းလွှာများပေးအပ်ခြင်းစီစဉ်ပဲဖြစ်ပါသည်ဗျာပထမဦးစွာဒေါ်ထားဤအသက်60ပြည့်မွေးနေ့အလှတော်ရေလူတော်ငွေအတွက်အလှတော်ငွေကျက်သိန်း100အတွက်ဦးအေးချိုဒေါ်တန်းဝင်းသားမောင်စောထက်ချိုမိသားစုတောင်သူစုရောက်ကမှရေလူ17ပင်အတွက်66သိန်းဓမ္မဘူဇာလူတော်ငွေ3သိန်းစတုဒီသားလူတော်ငွေ1သိန်းစုစုပေါင်းသိန်း80ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်တာဓုတာဓုတာဓုအောင်ချိုးစင်စတိုမိသားစုဗိုလ်ချုပ်လမ်းမရေလူ9ပင်အတွက်သိန်း30ကျပ်ဓမ္မဘူဇာလူတော်ငွေ9သိန်းကျပ်စုစုပေါင်းလူတော်ငွေ35သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးညီညီထွန်းဒေါခင်အေးမာတာကိုထူးအောင်လင်းမိသားစုတောင်သူစုသစင်လမ်းမရေလူ9ပင်သိန်း30ကျပ်ဓမ္မဘူဇာလူတော်ငွေ2သိန်းကျပ်စုစုပေါင်းလူတော်ငွေ32သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်
ဥတင်ဝင်ဒေါ်အုံမြင့်မိသားစုမြန်မာရွှေပြည်ဟင်းကုမ္ပဏီစိန်ကလက်ရွှေတွင်မိသားစုမှဓမ္မပူဇာလှူတော်ငွေ330ကျွတ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဥခွန်ဖေမြဒေါ်တနန်းအေးညီမဒေါ်ညွန့်ဖုံနှင့်သားသမီးမြေးများကောင်းမှုရွှေနဂါတတိရိုစုံဗိုလ်ချုပ်လမ်းမှဓမ္မပူဇာလှူတော်ငွေ30ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်အထောက်ကနှင့်ကျောင်းဆရာကြီးဆရာဆရာမများနှင့်ကျောင်းသားကျောင်းသူများဝန်ထမ်းများမှစုပေါင်းလှူဒါန်းသောဓမ္မပူဇာလှူတော်ငွေ12သိန်းကျပ်အာယုံစွန်လူ3သိန်းကျပ်စုစုပေါင်း73သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကျိုက်ထိုမြို့ဖျားသုံးစုတီတကူအာရောချဒါနတန်ခါဆေးရုံမှဓမ္မပူဇာလှူတော်ငွေ10သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်အထောက်ကတိကျိုက်ထိုကျောင်းအုပ်ဆရာမကြီးဆက်ဆံမများကျောင်းသားကျောင်းသူများနှင့်ဝန်ထမ်းများမှစုပေါင်းလှူဒါန်းသောဓမ္မပူဇာလှူတော်ငွေ10သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်အမှတ်44ချင်းမြတ်တပ်မဌာနချုပ်ကုတ်ကဲမှုအောက်တက်ရင်များရှိအရာရှိစစ်သည်မိသားစုများမှစုပေါင်းလှူဒါန်းသောဓမ္မပူဇာလှူတော်ငွေ8,3500ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်မြို့နယ်လျက်စစ်အင်ဂျင်နီယာရုံးဝန်ထမ်းများမိသားစုဓမ္မပူဇာလှူတော်ငွေ9သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ပြည်သူ့စေယုံကျန်းမာရေးဝန်ထမ်းများမိသားစုမှစုပေါင်းလှူဒါန်းသောဓမ္မပူဇာလှူတော်ငွေ9,500ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးတင်ဒေါ်ရင်တေးမိသားစုစိန်မန်းလန်းတောင်သူစုမှ LED အလူ3,500ကျပ်ဓမ္မပူဇာလှူတော်ငွေ1,500ကျပ်စုစုပေါင်း9သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးချစ်တန်ဒေါခင်ကြီးမိသားစုကျက်တူရေးမုတ်တိုက်ဗုဒ္ဓလမ်းမှဓမ္မပူဇာလှူတော်ငွေ9သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ရဲမှုကျော်ဝင်းဒေါ်ကျူဝင်းမိသားသမီးမတီရီဝင်းပြိုမိသားစုဓမ္မပူဇာလူတော်ဝင်9သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်
ဥကြော်ကြော်နိုင်ဒေါခင်စေရကျော်သမီးမနှင်းပွင့်ဖြူသားမောင်ဖုံးမြတ်ကျော်မိသားစုမှရေလူ6သိန်းဗီနိုင်းအလူ1သိန်းစုစုပေါင်း9သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးတင်ထွေအားရည်စု၍ဒေါ်ထိုင်းမိသားစုမှဓမ္မပူဇာလူတော်ငွေ3သိန်းရေလူ6သိန်းစုစုပေါင်း9သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကိုမျိုးမြင့်မခင်သူစားဆိုမိသားစုမြတ်တော်ရာရွှေဆိုင်မှာဓမ္မပူဇာလူတော်ငွေ3သိန်းရေလူတော်ငွေ6သိန်းစတူဒီတာတောက်ရည်သားလူ1သိန်းစုစုပေါင်း10သိန်းကျပ်အတွက်ဂုံပြူမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးအရှောင်းတော်ရှုမာမိသားစုဝင်းမှန်လုံးနှင့်စိန်ရွှေရတနာဆိုင်ဗိုလ်ချုပ်လမ်းမှဓမ္မပူဇာလူတော်ငွေ3သိန်းရေလူတော်6သိန်းစုစုပေါင်း9သိန်းကျပ်အတွက်ဂုံပြူမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်မြတ်စတိုညီမများမိသားစုဗိုလ်ချုပ်လမ်းမှဓမ္မပူဇာလူတော်ငွေ3,500,000ကျပ်ရေလူတော်ငွေ6သိန်းစုစုပေါင်း9,500,000ကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဒေါ်တင်ကြီးသမီးမတ်တင်ဆန်းမိသားစုဇေယမွန်3လမ်းမှဓမ္မပူဇာလူတော်ငွေ1သိန်းကျပ်ရေလူတော်ငွေ6သိန်းစုစုပေါင်း9သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်မောင်နိုင်လင်းကိုကြိုက်ထူဟိုတယ်မိသားစုမှစတူဒီသားချိုရည်လူ9သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးမြတန်ဒေါ်သိန်းချင်းမိသားစုဗိုလ်ချုပ်လန်းတောင်သူစုမှဓမ္မပူဇာလူတော်ငွေ9သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးလာဆိုဒေါခင်မြင့်မိသားစုစိုးရတနာမှန်လုံးရွှေဆိုင်မိသားစုမှဓမ္မပူဇာလူတော်ငွေ3သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးကျော်ရှိန်ဒေါ်နုမိသားစုရှမ်းစုနင်းစီလမ်းမှဓမ္မပူဇာလူတော်ငွေ3သိန်းကျပ်အတွက်ဂုံပြူမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်မြို့နယ်ထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းများနှင့်ရပ်ကွက်ကျေးရွာအုပ်ချုပ်ရေးမှူးများမှဓမ္မပူဇာလူတော်ငွေ3,806,000ကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးအေရထေဒေါ်လေးလေးမိသားစုရွှေဆိုင်ပြည်သူ့စေမအတန်နှင်းလျှောက်လန်းမီအလူစုစုပေါင်းလူတန်းငွေ3,500,000ကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်
အာထကရွှေဝေါ်ကျောင်းဆရာမကြီးဆက်ဆရာမများနှင့်ဝန်ထမ်းများမှစုပေါင်းလှူဒါန်းသောဓမ္မပူဇာလှူဒါန်းငွေ3,500,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်မိဘများကိုယေရှုရဲ့ဒေါ်ထေးဒေါ်ခင်အေးမိသားစုကြိုက်ပြီးကြေးရွာမှာဓမ္မပူဇာလှူဒါန်းငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကိုမျိုးမပပမြိုင်သမီးမအုံမအောင်သားမအောင်ဖုံးပြမိသားစုဇေယမွန်9 လမှလူဒန်းသောဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးလာတင်ဒေါ်သန်းသန်းဤမိသားစုကံကော်ရက်ကွက်မှလူဒန်းသောဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးထုံးငွေနှင့်ဒေါ်တင်ဦးတင်အေအားရည်စု၍ဦးစံသိန်းဒေါခင်မညုံမိသားစုကော့ဆန်ကျေးရွာမှဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဒံကိုစီဆိုင်မိသားစုကြိုက်ထိုဆိုင်ခွဲမှာဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကိုဇာနီမတ်တင်ရွယ်ဝေမိသားစုဖက်ကလေးရွာမပိုင်းမှာဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးဝင်းထိန်ခေါ်ဦးတနုဒေါခင်သီရာထွန်းမိသားစုဘီလင်းမြို့မှာဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးကျင်ဆိုင်နှင့်သားဖြစ်သူကိုစန်းဝင်းအားရည်စု၍ဒေါ်ကျင်မွားမိသားစုဘူရာလမ်းမှဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကိုဝင်းထိုင်မတင်တင်လေးမိသားစုကံကော်ရဲ့ဖျားလမ်းမှဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကိုမျိုးဦးမအေးကျေးမိသားစုဘီလင်းမြို့မှာဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကိုညွန့်ဝင်းနော်ကျဲလေးမိသားစုဘီလင်းမြို့မှာဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်အထကကွယ်ဇေယမွန်ကျောင်းဆရာမကြီးဆက်ဆရာမများကျောင်းသားကျောင်းသူများနှင့်ဝန်ထမ်းများမှစုပေါင်းလှူဒါန်းသောဓမ္မပူဇာလူတော်ငွေ3,000,000 ကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်
တန်းလွင်တော်ရည်သမီးဆရာမဒေါ်လဲလဲခိုင်တာကိုကျော်စင်ဦးကန်းကောရောက်ကမှဓမ္မပူဇာလူတော်ငွေတသိန်းရေလူတော်ငွေတသိန်းစတုဒီတာတသိန်းစုစုပေါင်း3သိန်းတက်ဂုံမျိုးမှတ်တန်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင် ဒေါခင်အေးကြီးနှင့်စေတနာရှင်မိသားစုများပြည်သူ့စေမစုပေါင်းလှူဒန်းသောမော်ရင်ငါစတူဒီတာလူတော်ငွေ3သိန်းကျပ်အတွက်ဂုံမြူမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဒေါ်ရွှေညာနှင့်စေတနာရှင်မိသားစုများပြည်သူ့စေမစုပေါင်းလှူဒန်းသောမော်ရင်ငါစတူဒီတာလူတော်ငွေ3သိန်းကျပ်အတွက်ဂုံမြူမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင် ဗိုလ်ကြီးကျော်မျိုးဦးမခင်တူအောင်မိသားစုရန်ကုန်မြို့မှရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးတင်အေဒေါ်ထေးရီအောင်ဖြိုးရွှေဆိုင်မိသားစုဗိုလ်ချုပ်လန်းတောင်ပိုင်းမှရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးအောင်ကျော်ဦးဒေါ်စုမိသားစုကေဘဲကားဝင်ကြက်ထီရုံမှရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင် ဦးမင်းရွှေကိန်းဒေါခင်မြနင်းသားဒေါက်တာမင်းယူဝေချမ်းမင်းထွန်းမြတ်ဝေမိသားစုကြိုက်ကတာမရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကိုသူရဟံမဝင်းနုနုဟံခေါ်ဖူးဖူးမိသားစုကော့စနိုင်ကြိုက်ထိုမှရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးလာမင်းဒေါ်မြမြသားမိသားစုပါရမီစတိုးဗိုလ်ချုပ်လာမရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးတန်းဦးဒေါ်အေးမိသားစုတီတာလန်းမြောက်ပိုင်းရက်ကွက်မှရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဘောမဟုတ်ဘူးဂုံပြုတ်လာဦးဟန်ဝင်းမြတ်ဒေါ်တင်တင်သားမောင်ချစ်မြတ်လွန်းသူမိသားစုဗိုလ်ချုပ်လမ်းမရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးရဲမြေဒေါ်ချိုချိုခိုင်မိသားစုပီတီပါဝါစီဆိုင်မှရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးမောင်စိုးဒေါ်တင်လိုက်မိသားစုဦးစိုးညွန့်ဦးဒေါ်ဝေဟင်စုသမီးကောင်းစုယတနာသားရဲရင်ထေဝါမိသားစုဇေယမွန်လေးလမ်းမှရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်နှစ်ဖက်သောမိဘများနှင့်တာဘိုးကြီးအောင်သူရအာရီစုရဲ့ဦးလာမြေဒေါ်တီအေးမိသားစုနီလာလန်းတောင်မရက်မှလေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဒေါ်မေနုဒေါ်လှလှခင်မိသားစုဦးမောင်ကြီးအိမ်ဆောက်ပစ္စည်းဆိုင်ဗိုလ်ချုပ်လမ်းမရေလူတော်ငွေ6သိန်းကျပ်အတွက်ဂုံမျိုးမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်
Quelondu, go away, Pionio, Ayizu, Zani, Mamizin, Yanita, Mousia, Mimitazu, Yangomyoma, Yeludon, which out danger drag, Gomumatan, Lakan, Yuva, and Pekoa, Barishi. Go to Dinzo, Mati Malumitazu, Lunyatana Shizama, Yeludon, which out danger drag, Gomumatan, Lakan, Yuva, and Pekoa, Barishi. Gomyominte, Makama, Remitazu, Yangomyoma, Yeludon, which out danger drag, Gomumatan, Lakan, Yuva, and Pekoa, Barishi. Godawi Maso Mimidazu, Sumin can store Bidu Zejatuma, Yeludon, which out danger drag, Gomumatan, Lakan, Yuva, and Pekoa, Barishi. Mivan Bani, Kemo, Uanshaya, Yuzu, Dotin Lamidadu, the Zinland, down the Zuma, Yeludon, which out danger drag, Gomumatan, Lakan, Yuva, and Pekoa, Barishi. Unesi Vintaya, Wenamia, Jatu Muma, Mabuza Ludon, nothing other than drag, Gomumatan, Lakan, Yuva, and Pekoa, Barishi. Atagati Jaito, Nawamara Osuma, Siama Miani, Downa Janu Miama, the Mabuza Ludon, nothing the town, Shitang, I drag, Gomumatan, Lakan, Yuva, and Pekoa, Barishi. Mulon Yabaima, Jaos Yamaji, Sashamaniani, Jana Janu Yama, Suban Ludano, Ludonwe, nothing the town, don't know, don't ya jet drag. Gomumatan, Lakan, Yuva, and Pekoa, Barishi. Uso Mila, Daudalwin, Lily, Lamidazu, on the Bima, the Mabuza Ludon way that they, Pan Ludon way that danger, Susuba, nothing jet drag, Gomumatan, Lakan, Yuva, and Pekoa, Barishi. Ujaja, Donini Midazu, Navarasto, Ziamonte Lama, the Mabuza Ludon way, nothing jet drag, Gomumatan, Lakan, Yuva, and Pekoa, Barishi. Gojo Mulin, Matana, Wincho Midazu, Pakalay, Seon Lama, the Mabuza Ludon way, jet the day, Pan Ludon way, jet the day, Susuba, nothing jet drag, Gomumatan, Lakan, Yuva, and Pekoa, Barishi. Ujo Somoko, Ungeli, Doninin, Bumidazu, Mimodu, Electronic, Yangomyoma, the Mabuza Ludon way that they, Pesa Lu that they, Susuban, the danger drag, Gomumatan, Lakan, Yuva, Pekoa, Barishi. Tassi Zamidazu, Bojo Lama, the Mabuza Ludon way, the danger drag, Gomumatan, Lakan, Yuva, Pekoa, Barishi.
အထမရန်အုပ်စုအထကတေကြိုက်ထိုဆရာဆရာမများကျောင်းသားကျောင်းသူများမှစုပေါင်းလူဒန်းသောဓမ္မဘူဇာလူတော်ဝင်2သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ကွယ်လွန်သူဒေါ်ဆန်းဝေယယေစုရဲ့ဦးမြတောင်းနေသမီးမတ်သွဲရေးကောင်းမှု2သိန်းသုံးရင်စုမှလူတော်ငွေ2သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဦးကျော်ရှင်ရယူစုရဲ့ဒေါ်ငွေကြီးနဲ့သမီးမခင်စုစုထွေးမိသားစုရေလူတော်ငွေ6သိန်းကျပ်အတွက်ဂုဏ်ပြုမှတ်တမ်းလွှာလက်ခံယူပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်စီစဉ်ရဆရာတော်ဘုရားကြီးဓမ္မ9ပါးသီလခံယူစောင့်တည်ခြင်းစီစဉ်မဲ့ဖြစ်ပါသည်ဗျာသာသနာတော်နှစ်2563ခုနှစ်ကောဇာတက္ကိ1382ခုနှစ်တဘိုရဲလဇန်9ရက်ခရစ်နှစ်2020ခုနှစ်ဖေဖော်ဝါရီလ2ရက်မင်္ဂလာရှိသောတနင်္ဂနွေနေ့ချိန်ခါသမယတွင်မွန်ပြည်နယ်ကျိုက်ထိုမြို့နယ်အားကစားကွင်းတွင်၌ဆင်ရင်ကျင်းပပါသောကျိုက်ထိုမြို့လုံးဆိုင်ရာတိတကူရေလူတော်အထုဓမ္မသဘင်တွင်မေတ္တာကရုဏာကြီးမားစွာဖြင့်တရားဟောကြားပေးမည်အရိယာနွယ်ဝင်သမုဒိတန်ဃာတော်ရှင်သူမြတ်ဖြစ်တော်မူပါသောအဘိဓဇမဟာရထဂုရုအဘိဓဇအက္ကမဟာတရမဇောတိကအက္ကမဟာပဏိတတွဲဘက်ရွှေကျင်းသာသနာပိုင်တိတကူဆရာတော်ဘုရားကြီးဒေါက်တာအရှင်ညာနေတရဆရာတော်ရှင်သူမြတ်ထံမှတရဏဂုံ3ပါးအင်္ဂါ9ပါးနှင့်ပြည့်စုံတော်မူပါသောသီလတော်မြတ်ကိုခံယူဆောက်တည်နိုင်ကြရန်အတွက်ဩဃာသကရော့ကျိုးဖြင့်ညီညာဖြဖြရှိခိုးပူဇော်ကရော့ကြပါစို့ရှင်သဗ္ဗိတိယောဝိဝေဇန္တုသောကောရောဂောဝိနသတုမာတေဘောတန္တရာယဒုခိတိကာယုကောဘဝအဘိဝါဒနာသီလိသာနိစ္စံဥဒ္ဓပသယိနောသတ္တရောဓမ္မဝတ္တန္တုအာယုဝနောဒုက္ခပလံသဗ္ဗိတိယောဝိဝေဇန္တုဘေးရန်ခသိမ့်တို့ကင်းငြိမ်းကြပါစေကုန်သတည်းသဗ္ဗသောကဝိနသတုဆိုရင်ခသိမ့်ကင်းငြိမ်းပါစေတည်းသဗ္ဗရောဂဝိနသတုယောဂခသိမ့်ကင်းငြိမ်းပါစေတည်းမာတေဘံတန္တရာယသင်တို့တွေဘေးရန်အန္တရာယ်ဘာတခုမြမရှိကြပါစေကုန်သတည်းဒုက္ခိတိကာယုကာဘွန်တုကိုစိတ်နှပါချမ်းချမ်းသာသာအသက်ရှိကြပါစေကုန်သတည်းအသောကတိကာယုကာဘွန်တုဆိုရင်ကင်းကွာစိတ်ချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအရောဂတိကာယုကာဘွန်တုအနာကင်းကွာချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအဘိဝါဒနာသီလိသာဘုရားတရားသံဃာယရဏသုံးပါးနှင့်မိဘဆရာကိုရှိခိုးတော်လေ့ကျင့်ရှိကြပေကုန်သောဟုတ်တမဆိုင်နောကြီးကုန်သောပုဂ္ဂိုလ်တို့ကိုအယောသေးပြုတတ်သောလေ့ကျင့်ရှိကြကုန်သောသေသူရကောင်းပေါင်းတို့မှာအာယုစသက်တမ်းရှိခြင်း၎င်းဝဏ္ဏောစယောဂစဉ်ကောင်းခြင်း၎င်း
ဒုက္ခစာကိုစိတ်နှစ်ပါးချမ်းသာခြင်း၎င်းဗလံစာကိုအညာအားနဲ့ပြည့်စုံခြင်း၎င်းအာရောကျမ်းစာအနာကင်းကွာကျမ်းပါခြင်း၎င်းဣတိသောပင်စရမကျုတရားဤ၅ပါးတို့သည်နေဆံပြည့်မပြတသက်ပါလုံးဝဒ္ဒတုတက်လာသောနေလိုတိုးလာသောရေလိုတနေ့တခြားတိုးတက်စီကားကြပါစေကုန်သတည်းအလုံးပြေသာဟပန်းနေညီညွတ်ညွတ်ဆွလိုက်ကြရှပ်ပနစယမဟာဝဒာမိဓမ္မတေထနမောတသဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာရှပ်နက်နေဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိလက်တံဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိသံဃံတရဏံဂစ္ဆာမိတရဏဂမနံသံဗုဒ္ဓံဘာနာတိပါဒဝေရမဏိသိက္ခာပဒံသမာရိယာမိအဒိနာဒါနာဝေရမဏိသိက္ခာပဒံသမာရိယာမိကာမေတုမိစ္ဆာစာရာဝေရမဏိသိက္ခာပဒံသမာရိယာမိမုသဝါဒဝေရမဏိသိက္ခာပဒံသမာရိယာမိသုရာမေရယမိစ္ဆဗမတဌာနာဝေရမဏိသိက္ခာပဒံသမာရိယာမိဣဒံမေပုညံဘောဓိညာဏတ္တပိစယောဟောတုဗန္တေရှင်ဘုရားမေဘုရားတပည့်တော်ဤဣဒံပုညံဤကောင်းမှုသည်ဘောဓိညာဏတ္တဘောဓိဉာဏ်ဤပစ္စယောအထောက်အပံ့သည်ဟောတုဖြစ်ပါစေတည်းသာရဝနှလုံးပြော့ပြောက်သူတော်ကောင်းပေါင်းတို့တုံပေသင်တို့သည်တိတရဏေနဘုရားတရားသံဃာဟုဆိုအပ်သောသုံးပါးသောကိုယ်ွယ်ရာဆုံးတရဏဂုံနှင့်သဟအတူတကွဘေစေကသီလအင်္ဂါ၅ပါးရှိသောသီလတော်မြတ်ကိုသာဒုက္ခကတ္တဝါမြဲမြံအောင်ပြုကြကုန်၍အပမတိနာမမေ့မလျော့မပေါ့မတန်ထက်သန်သောတတိတရားဖြင့်သဗ္ဗကိစ္စနိအလုံးစုံကုန်သောပြုပွဲကိစ္စမှန်သမျှကိုတံပါတိထကိုစီကိုငါပြည်စုံကြစေကုန်လောတနေ့
Alada dia chicken tura semia. Dhamma the masake ma those the bone aya semiena. Ananda Sachavala Nachija Ananda that the Warwe. Dear Kathinking in Jazibo, Sia Kathinking in Jazibo, Nalo say one each and Jazibo, Alameda Dadri, Polo Jaya. Midabo Sabai clear Boino Sobere Noga Libira, the Kausi, Yin Soleja. Midaka Madongasi, the Bianete Mida Pujaya me. Go say Napia Beyangwa Chanda Jabasi Midana low, Gozi though, Shwim Byung Jabasi, Midayandu Dodamu Abu Gembasi